Mizzima TV channel ကိုကြည့်ရှု အားပေး နေတဲ့ ပရိသတ် များ အားလုံးပဲ မင်္ဂလာပါ ရှင် ဇူလိုင်လ 3 ရက်နေ့ အတွက် Mizzima TV က အစီအစဉ် စတင်တော့မှာပါ ဒီနေ့ရဲ့ အစီအစဉ် ကို တင်ဆက်ပေးမယ့် သူ ကတော့ ကျွန်မ စနိုးပါ Mizzima TV က အစီအစဉ် ကတော့ Mizzima TV channel မှာ ပြသတဲ့ အစီအစဉ် ကောင်း တွေ ကို ဝင်းမြ ပြပြပေး နေရပါ အစီအစဉ် ကောင်း တွေ ကို ဝင်းမြ ခင် မှာ ပရိသတ် တွေ အားလုံး ကို သိပေးစာလေး တစ်ခု ရှိပါတယ် ဒါကတော့ Mizzima TV channel ရဲ့ အစီအစဉ် နဲ့ အချိန် တွေ ကို Mizzima TV guide page မှာ ဝင် အောင် ကြည့်ရှု နိုင် တယ် ဆိုတဲ့ အကြောင်း သတင်း ကောင်း လေး ပါကြပါတယ် ရှင် Mizzima TV ကရဲ့မနက်ပိုင်းစီစဉ်နေပြပြပေးမှာပါဒီနေ့မနက်ခင်းမှာဆိုလို့ရှင်တော့ကိုရီးယားဇလန်တွဲအသင်မသူအိန္ဒုအပိုင်းခွန်ပြည်သက်တရားကြီးရမှာပါဒီပိုင်းကရရန်ကိုစိတ်ဝင်စားဖို့ကောင်းပါတယ်ဘာလို့လဲဆိုတော့မင်းသမီးရှင်းကျေဖို့ဟာသူ့ရဲ့ငယ်ချစ်ဦးတွေ့ရတော့မဲ့အခမ်းမှာဒါကြောင့်မို့မင်းသမီးအရန်နေစိတ်လှုပ်ရှားနေတယ်အမျိုးသမီးတယောက်နဲ့ဒါအရန်ကိုခင်ခဲ့တယ်ဒါမင်းသမီးရပါတော့အ
solution. ကျွန်တော်ရန်ကိုရီးယားဇာတ်လမ်းအတွက်ပြောပြီးသွားပြီဆိုတော့ဒီခါမှာဆိုလို့ရှင်တော့အဂုနဲ့အာရက်ကအိုနီယန်ရှေ့မှာစနောက်နေနေမှာအတီယိုရန်ဖြစ်နေကြတာသူတို့နှစ်ယောက်ကမြင်လိုက်ပြီဆိုတာနဲ့တက်ခနဲ့ရန်ဖြစ်ကြမယ်တယောက်နဲ့တယောက်စကြနောက်ကြတယ်ဆိုတဲ့ခါကျတော့လုံးဝအောင်မတဲကြပါဘူးအမရီနဲ့ဒီစီဘဲရောက်ကြကျတော့ဗောနော်သူတို့နှစ်ယောက်ကသူတို့ရဲ့အသိစီမှာအတန်သွင်းနေမှာတစ်ချင်
Harika. Evlilik zordur, bilirim. Ama siz ne olursa olsun her türlü sorunla savaşmayı bilirsiniz, değil mi? Çıktı kumrular. Bilmez miyiz? Bizim aşkımız yeter, değil mi? Hadi bırak, kendine engel olursan hep tökezler durursun. İçime ak, çok düşünme sen özelsin. Başlı başına bir gurursun. Severim nedenli, nedensiz sorma. Şekeri elinde bir çocuk kaldım sana. ကျွန်တော်ရန်ဇလန်တော်ရဲ့ပဲပြောသားတယ်ဆိုတော့ဒီခါမှာဆိုလို့ရှင်တော့အိန္ဒိယရောက်ရှင်အဂျန်ဒမန်ဆိုတဲ့ကောက်ပြည်သက်တရားကြီးရမှာပါဒီကားလေးကတော့ဒရမာကားလေးပါဘာလို့လဲဆိုတော့ဒါချစ်သူအတွက်ဒါအပြင်မှန်ခံပြီးတော့မှညာကြီးမိုးချုပ်ကီလိုမီတာ30တိသွားပြီးတော့မှဒါဆေးဘွားကဒါရှာပေးခဲ့တယ်ဟဲနောက်ထပ်ပေါ်တော့ဒီလင်းရင်ပေါ်မှာတကယ်ချင်းနှစ်ယောက်ကစကားတွေပြောနေတယ်မှာအောက်
ကြီးအပေးနိုင်ပါတယ်ရှင် 1000 နဲ့တယောင်းမလို့ပပဒေနီဝန်ဒီဝတ်တာဆရမီစတော့အဲဝါပါဝါပါဝါပါဒေနီတလီပေါ်တာဝါတမ်ဘေဖုန်ပါရဘိုက်ကလဲဆရကူတင်ချူပူချေစိကရံကိုချေအန်တတာကနေလိုက်စစ်နာတကတာပက်တနောகுழந்தைவேல் முருகா புது பையனா மன டேய் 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 என்னடா நீ ஒன்னு குச்சிக்கிட்டே என்னடா நாயே
manchoran to chupene kabo emo gude dintaku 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 ta appa edo okati thaniki chaala avasaram thannu nadigindi na promise chesanu please မနက်ပိုင်းစီစဉ်နေရေးချဲ့ပြီးမှတင်ဆက်ပေးလိုက်တာပါမနက်ပိုင်းစီစဉ်ရဲ့အသေးစိတ်ကိုဆက်လက်ပြီးမှတင်ဆက်ပေးလိုက်ပါရရှင်ကျွန်မနိုင်ငံမိုင်းစီစဉ်နေပြောပြီးသွားပြီဆိုတော့နိုင်ငံမဲမှာလည်းစီစဉ်ကောင်းနေရှိပါသေးတယ်။ဒါလည်းထပ်မံပြီးတော့မှဝင်မြပေးပါအောင်မယ်။ဒီနိုင်ငံမဲမှာဆိုလို့ရှိရင်တော့ Daisy Trip ဆိုတဲ့ခီးသွားစီစဉ်လေးရှိပါတယ်။ဒီနေ့သွားမယ့်ခီးကတော့ဒါခင်ပြည်နယ်ရဲ့ဒါအလှပနေရာလေးတွေကိုဒါသွားပြီးတော့မှလည်ပတ်မှာပါ။ဒီကမှာဆိုလို့ရှိရင်တော့ကောက်ကတောင်ကူဒါသွားပြီးတော့လည်ပတ်မှာပေါ့နော်။ကောက်ကတောင်ကူရဲ့ဂူထဲမှာရှိတဲ့ဖရားရဲ့သမိုင်းမတ်တန်လေးထိုင်မကသေးပါဘူး။ဒီကြောက်ကလက်သွားရလမ်းတစ်ချောင်းမှာရှိတဲ့ဒါအလှပမြင်ကွင်းတွေရဲ့ပြီးတော့ကြောက်ကလက်ဇေတော်လေးပဲဒါပရိသတ်တွေကဖူးမြင်ရမှာပါ။နောက်ထပ်ဘလို့လာတဲ့ရှုခင်းတွေမြင်တွေ့ရမလဲဆိုတော့ဒီစီစဉ်လေးမှာစောင့်ကြည့်အားပေးပါအောင်နော်ဒီအစီအစဉ်ဆိုလို့ရှင်တော့နေခင်ပိုင်းတနင်္ဂနွေခွဲမှာစောင့်ကြည့်အားပေးနိုင်ပါတယ်ရှင်မြမြတို့ဖွဲ့လေးဒီကုန်းသားဖောင်ရွာကနေအပြန်မှာတော့ဒီအဝင်လမ်းမှာရှိတယ်ပေါ့နော်ကောက်ကတောင်ဂူကိုဝင်ပြီးတော့လေ့လာကြမှာပါကောက်ကတောင်ဂူတိုင်းမှာဆိုလို့ရှင်တော့ဒါနှစ်ကျိတ်စုစုဖရားတွေလည်းရှိတယ်တခြားဗုဒ္ဓရုပ်ပွားတော်တွေအများကြီးဖူးမြော်လို့ရတယ်ပြီးတော့ဒီဂူတွေရဲ့ပေါ့နော်အလှပသဘာဝအလှတွေမြမြတို့ဝင်ပြီးခန်းစားကြည့်လို့ရပါတယ်အဲ့တော့ကဲကျုံလုံးကျုံခိုက်ကောက်ကတောင်ဂူတွေကိုအင်းမြတ်နဲ့တူတူဝင်ပြီးတော့လဲပတ်ပါကျောင်းနဲ့လက်ရှိပါတယ်မမအဲဒီကျောင်းနဲ့လက်ကကြောက်ရုပ်ဖြစ်ပဲသမီးရဲ့အာဟုတ်ကဲ့အဲကြောက်ရုပ်ကဘာလဲဆိုတော့သူတို့ဒီမှာရည်ကြီးမူကြီးကြီးတို့ကသာသနာပြုရင်းနဲ့တည်သွားပြီးတော့ကြောက်ရုပ်ဖြစ်တယ်ဖြစ်နေတယ်အာနောက်ဆရာတော်ရဲ့လက်ထက်သာသနာပြုရကြတော့သူတို့ထုပဲပဲဆိုတော့အိမ်မက်ပေးတယ်သူတို့ကဒီမှာသာသနာပြုရင်းနဲ့ဥပုပ်ပြုရင်းနဲ့တည်သွားတော့ကြောက်ရုပ်ဖြစ်ဖြစ်နေပါဆိုတော့အမမိကျောင်းနဲ့လက်ဒီသမီးအာဒီမှာကြောက်ရုပ်ဖြစ်ပဲလူတွေစူးမှကြောက်လို့ငါမဆရာနဲ့မောင်မိုင်းအိုပီလာတယ်လေ။အော်။အဲ့ဒါသူကဒါဟုတ်ပြီဟုတ်ပြီ။အော်ဒါအယုတ်အမှန်ပေါ့နော်။ဒါကြောက်ယုတ်ပေါ့နော်။နောက်ထပ်စီစဉ်လေးတစ်ခုကတော့လူသားစွမ်းရည်နဲ့ဤကဘာမြေဆိုတဲ့အစီအစဉ်လေးပါ။ဒီနေ့လေးလာအမှာကျတော့တောင်အမေရိကမှာရှိတဲ့တိတိကကရေတခုမှာဒီရေဆိုတာကျတော့လူတွေအတွက်ဒါမရှိမဖြစ်သုံးဆွဲတဲ့အရာတစ်ခုပါ။ဒီရေကန်ကြီးဟာဆိုလို့ရှိရင်ဒီကဘာပေါ်မှာရှေ့အကျဆုံးဒါရေချိုရေကန်ကြီးလည်းဖြစ်ပါတယ်။ရေကန်နားမှာထူးကြတာကျတော့ရေကန်ပက်လယ်နဲ့ရေကန်ထဲမှာနေတဲ့ပေါ့နော်။ဥရုစ်လူမျိုးတွေပါ။အဲသူတို့ရဲ့ဒါထူးကြမှုတွေဒါသူတို့ရဲ့ဒါနေထိုင်မှုတွေဒါပြည်သက်တရားမြင်တွေ့ခံစားရမှာပါ။ဒါကြောင့်မလို့ဒီအစီအစဉ်ကိုဆိုလို့ရှိရင်တော့နေခင်ပိုင်း၃နိုင်မှာစောင့်ကြည့်အားပေးနိုင်ပါတယ်ရှင်။Hunting birds, collecting eggs, and fishing. Porque en la ciudad se tiene que pagar la luz, agua, desagüe, y transportarse de un lugar para otro, todo es plata. En cambio, vivir en los suros es muy tranquilo. No tienes que pagar la luz, no tienes que pagar agua, desagüe, la movilidad. Shirking off the pressure, and the urge to gasp for air, Jimmy remains focused on the hunt. Once he locates a fish, he wastes no time in raising his food.နေခင်မိုင်းအစီအစဉ်ရေးချက်ပြီးမှတင်ဆက်ပေးလိုက်တာပါ။နေခင်မိုင်းအစီအစဉ်ရဲ့အသေးစိတ်ကိုဆက်လက်ပြီးမှတင်ဆက်ပေးလိုက်ပါရရှင်။မနက်ခင်းမနေ့ရောနေခင်းမနေ့ရောအစီအစဉ်ပြောပြီးသွားပြီဆိုတော့ညခင်းမမှာလည်းအစီအစဉ်ကောင်းတွေအပိုင်းတည်းရှိပါသေးရဲ့ဒါလည်းထပ်မံပြေမှာဝေမျှပေးပါအောင်မယ်ဒီညခင်းမမှာဆိုလို့ရှင်တော့ကိုယ့်ရဲ့အင်ဂျင်အပိုင်းတည်းအပိုင်း156ကိုပြည့်တည်းရကြည့်ရမှာပါဒီပိုင်းလေးမှာဆိုလို့ရှင်တော့ဒီတငယ်ချင်းတွေအားလုံးပါပေါ့နော်ဒီဆိုင်ထဲဝင်လာတဲ့သူကစီမားနဲ့မိတ်ဆက်ရမယ်ဆိုပြီးစီမားကိုဒါဝိုင်းပြောကြတယ်စီမားကလည်းပဲမိတ်ဆက်မယ်ဆိုပြီးတော့မှဒါသဘောတူလိုက်တယ်အဲ့ဒီအချိန်မှာထင်မှတ်မထားတဲ့အတန်တန်ကြောင့်မလို့ပေါ့စီမားကနေပြီးတော့မှအရန်ကိုအံ့အားတင်းသွားတယ်ဘာလို့လဲဆိုတော့သူ့ကိုလာမိတ်ဆက်တဲ့သူကလူပုလေးဖြစ်နေလို့ပါပဲဒီအိုကူနဲ့
RS ကကျတော့အဆင်မပြေတဲ့ဒီအတွင်းတွဲကိုပေါ့နော်သူတို့ရဲ့ idea နဲ့အဆင်ပြေအောင်ပြန်ပြီးတော့မှလုပ်ပေးတယ်ဒါကြောင့်မလို့အဆင်ပြေမပြေတော့ဒီဘက်မှာတည်ရမှာပါဒီဘက်လေးကိုဆိုလို့ရှိရင်တော့ည9နာရီမှတစ်ချိန်ည17နာရီမှစောင့်ကြည့်အားပေးနိုင်ပါတယ်ရှင်ကိုယ့်ရဲ့အင်ဂျင်ဇလန်းတွေကိုဒါကြည့်ကျင်နေဆိုလို့ရှိရင်တော့ပေါ့နော်ဒီတလင်းလာနေရနေတောက်ကြနေအထိဒါမနက်ခင်းပိုင်းဒါ10နာရီနေ့ခင်းပိုင်း4နာရီည17နာရီမှ replay အနေနဲ့ပြန်ပြီးတော့မှကြည့်ရှုလို့ရပါတယ်ရှင်Şöyle oturalım mı? Evet. Aman. Ne alırdın? Evet. Ben... Ülkü iki adam uzaklaştırdı. Asansörün karşısında bir adam daha var. Ama sen tam ters yöne diğer asansöre gideceksin. Ben de dikkatlerini dağıtacağım. Anlaşıldı mı? Yemin ediyorum mükemmel. Ne zaman geldi? Of hayal yalnız. Kitapsız olanını yaşamazsam kara kapıya kaydedin beni alıyorum aşka geri kalan mı suya söyle. ဒါခုနကတော့တူဂီအစ်စဇလန်တွဲပြောပြီးသွားပြီဆိုတော့ဒီခါမှာဆိုလို့ရှင်တော့ကိုရီးယားဇလန်တွဲပါအသိမသူအိမ်သူအပိုင်းရှစ်ကိုပြည်သက်တရားကြည့်ရမှာပါဒီပိုင်းတစ်လေးမှာဆိုလို့ရှင်တော့ရှင်းကျေဖို့ကဒါအိမ်ပြောင်းမှုကိစ္စအတွက်ကြောင့်မလို့ဒါအလုပ်တွေရှုပ်နေပြီအိမ်ပြောင်းတဲ့အချိန်မှာလည်းထင်မှတ်မထားဘဲနဲ့သူနဲ့အတူတူတွဲလို့တဲ့ဒါရှင်းနေတငယ်ချင်းရနေပြောမှဒါပြောင်းရွှေ့ပေးရတယ်နောက်ထပ်တစ်ခုထူးခြားတာကတော့ဒီရှင်းကျေဖို့ရဲ့သားသမီးလေးတွေရောက်လာတဲ့အချိန်မှာအွန်ဟီးကနေပြောမှအရန်ကိုအံ့အားတင်းသွားတယ်သူအရန်ပျော်လဲပျော်သွားတယ်သားသမီးမရှိတဲ့သူ့ဖို့ကျတော့ဒါတော်တော်လေးကိုဒါပြေဆုံးသွားတယ်လို့ခံစားရတဲ့သဘောပေါ့နော်နောက်ထပ်ဂူဂျုံကြီးကတော့ရှင်းကျေဖို့ဘယ်လိုမျိုးတွေလဲဆောင်မလဲဆိုတာတော့ဒီဘက်မှာသိရမှာပါဒီဘက်လေးကိုဆိုလို့ရှိရင်တော့ည9နာရီမှာစောင့်ကြည့်အပေးနိုင်ပါတယ်ရှင်ဒီအသွင်မသူအိမ်သူကို replay အနေနဲ့ကြည့်ချင်တယ်ဆိုလို့ရှိရင်တော့တနင်္လာနေ့ကနေတောက်ကြနေ့အထိမနက်9နာရီနေ့ခင်းပိုင်း9နာရီမှာစောင့်ကြည့်အပေးနိုင်ပါတယ်ရှင်우니씨짐들이는건이분들한테맡기세요아니저됐습니다고맙습니다어저일도와주실분들올거예요원래이렇게해드리는거래요두세요언니아니요이럴순없어요진우가혼자와몽지아줌마주차하고계셔아인사드려여기어쩜참잘생겼다 인사드려1층아주머니안녕하세요고진욱이에요진욱이반가워어자기야자기진짜1억이야문자한통띡보내놓고아그게저아환기아버님빈속에그사람이별로없어가지고환기씨는도대체아버지가몇분이야어아닌데한분인데맞나ညပိုင်းအစီအစဉ်လေးရေးချယ်ပြီးတော့မှတင်ဆက်ပေးလိုက်တာပါညပိုင်းအစီအစဉ်ရဲ့အသေးစိတ်ကိုဆက်လက်ပြီးတော့မှတင်ဆက်ပေးလိုက်ပါတယ်ရှင်Mizzima TV channel ကိုမနက်6နာရီကနေညနေ7နာရီအထိထုတ်လင်းတင်ဆက်ပေးနေရပဲဖြစ်ပါတယ်ရှင်။ Mizzima TV channel ရဲ့အစီအစဉ်နဲ့ပတ်သက်လို့ဝေဖန်အကြံပြုချင်တယ်ဆိုလို့ရှင်တော့ Mizzima TV guide page မှာဝင်ရောက်ပြီးတော့မှရေးသားနိုင်ပါတယ်။ပရိသတ်တွေပြပြလာတဲ့ဆလာတွေကို Mizzima တွေပြမှာတလေးစားနဲ့ပြန်လည်ပြီးတော့မှလည်းဖြည့်ချပေးပါတယ်။ဒီအစီအစဉ်ကိုဆိုလို့ရှင်တော့မနက်9နာရီ45 7နာရီ45နဲ့နေ့ကပိုင်း9နာရီ45မှာစောင့်မျှော်အားပေးကြည့်ရှုနိုင်ပါတယ်။ကြည့်ရှုအားပေးတဲ့ပရိသတ်တရားချင်းစီကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်။